မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့တပတ်တွင်သတင်းမြင့်ဝင်စီစဉ်ကကြိုဆိုပါရစေ။ကျွန်တော်ဝီဖြိုးပါ။မြောက်ပိုင်းမှာမိမီနောင်သုံးဘွဲ့ရဲ့တပ်ပုံများနှစ်ခုစစ်ဆင်ရေးစတင်ခဲ့တာ။ဒီရက်ပိုင်းမှာပဲတလားပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။ရှမ်းမြောက်ဒေသတစ်ခုရဲ့တိုက်ပွဲတွေဆက်လက်ကျင်းထန်နေပါတယ်။စစ်ကောင်စီဘက်ကရဟတ်ရင်စတဲ့ကွင်းမှာထားရှိပြီးလက်နက်ကြီးတွေပါအခိုင်အမာအထိုင်ချထားတဲ့ကုန်းကျန်းမှာဆိုရင်စစ်ကောင်စီရဲ့ချင်းလျင်တပ်ရင်းတစ်ခုလုံးနဲ့ပြည်သူစစ်တွေဟာသူတို့ရဲ့မိသားစုတွေပါအပေါင်းဝင်လက်နက်ချလာကြတယ်ဆိုပြီးကိုကန့်တဲ့ MNDA ကကြေညာပါတယ်။တခါနေဆက်ကုံတွေအချက်ချမျိုးမူဆယ်တဝိုက်မှာလဲတန်တက် TNL ဥဆောင်တဲ့တပ်ပေါင်းစုတွေနဲ့စစ်ကောင်စီကြားတိုက်ပွဲတွေပြင်းထန်နေပါတယ်ဒီအခြေအနေတွေကြောင့်ပါပဲတရုတ်ဘက်ကသူတို့နေဆက်တလျှောက်ကြီးမားတဲ့အတိုင်းအတာပမာဏမျိုးနဲ့စစ်ရေးလူကျင်နာတွေပြုလုပ်လာသလိုရန်ကုန်ကလည်းတရုတ်ရဲ့စစ်သင်္ဘောအုပ်စုရောက်လာပါတယ်ဒီတော့တစ်ပုံညာနှစ်ခုစစ်စင်ရေးဟာမြန်မာပြည်တွင်းစစ်လက်နက်ကိုင်တော်လှန်ရေးမှာကစားပွဲကြီးတစ်ခုလုံးပြောင်းလဲသွားတော့အောင်စစ်ကောင်စီပြုတ်ကျရေးအထိဆက်လက်တိုက်ခိုက်လာပဲရှိလားဓမ္မမုတ်တရုတ်နိုင်ငံရဲ့လက်ရှိခြေလှမ်းတွေကဘာကိုညွှန်ပြနေသလဲစလာတွေပေါ်ဒီတစ်ပတ်ကြေကြေပြတ်ပြတ်သုံးသပ်သွားဖို့ရှိပါတယ်ဒီတစ်ပတ်ပုံဝင်ဆွေးနွေးကြသူတွေကတော့မြန်မာနိုင်ငံရဲ့အခက်အခဲတွေဖြစ်ကြတဲ့ဒေါက်တာဆိုင်းကြည်စင်ဆိုးနဲ့ဒေးဗစ်မက်ဒီဆန်တို့ဖြစ်ပါတယ်အခုပထမဆုံးအနေနဲ့ဒေးဗစ်ကိုမေးပါမယ်မြောက်ပိုင်းမာမိတ်ပုံမွေရဲ့တစ်ပုံညာနှစ်ခုဆစ်စင်ရင်းနဲ့အတူနောက်ဆက်တွဲအရှိန်အဟုန်ပြင်းပြင်းပေါ်ပေါက်လာတဲ့ထိုးစစ်တွေကြောင့်ခုဆိုရင်မြန်မာနိုင်ငံတွေကလက်နက်ကင်တော်လှန်ရေးဟာ conventional warfare လို့ခေါ်တဲ့အမြဲတမ်းစစ်တပ်တွေကြားတိုက်နေကြတဲ့စစ်ပွဲကြီးတွေအသွင်မျိုးထိရောက်သွားပြီလို့ပြောနိုင်လားမြန်မာနိုင်ငံထဲမှာပြည်တွင်းစစ်ဟာအပြည့်အဝအတိုင်းအတာပမာဏမျိုးနဲ့ကိုပေါက်ကွဲထွက်နေပြီလို့ပြောနိုင်ပြီလား David I think it's probably still early to say that there has been that paradigm shift from unconventional guerrilla warfare tactics to full on conventional warfare အခုချိန်မှာမြန်မာနိုင်ငံတွေကလက်နက်ကင်ပဋိပက္ခမှန်မြဟာ paradigm ပြောင်းလဲမှုလို့ခေါ်တဲ့အခြေခံကဆက်လို့ချိတ်ကပ်မှုအလုံးစုံပြောင်းလဲသွားပြီဆိုပြီးအားလုံးပေါ်ခြုံငုံပြောနိုင်ဖို့ကတော့စောင်းမယ်လို့ထင်ပါတယ်ဆိုလိုတာကတော့ပျောက်ကြားစနစ်နီးနာအခြေခံတိုက်ပွဲကနေ conventional warfare လို့ခေါ်တဲ့အမြဲတမ်းစစ်တပ်တွေကြားအမြင့်မားဆုံးအတိုင်းအတာပမာဏမျိုးတိုက်ခိုက်ကြတဲ့ပုံစံကိုနေရာတိုင်းမှာကူးပြောင်းသွားတာမျိုးမဟုတ်သေးပါဘူးတချို့နေရာတွေမှာတိုက်ပွဲပုံစံအမျိုးမျိုးလက်နက်ကင်ပဋိပက္ခရဲ့အသွင်အမျိုးမျိုးဆက်ရှိနေပါတယ်။အာဏာသိမ်းစစ်တပ်ကိုဆန့်ကျင်နေကြတဲ့အင်အားစုတွေစစ်ကောင်စီတပ်တွေကိုလက်နက်ကင်နီးနာနဲ့တွန်းလှန်နေကြတဲ့အဖွဲ့တွေဟာအခုချိန်မှာအင်မတန်စိတ်ဓာတ်ရေးရာတက်ကြွနေကြတာကတော့မြင်သာပါတယ်။အဲ့ဒီစိတ်ဓာတ်တက်ကြွနေတာနဲ့တပြိုင်တည်းမှာပဲအခြေအနေအချက်လက်တွေအပေါ်မှာလည်းမျက်ခြေပြတ်မသွားဖို့လိုပါတယ်။စစ်ကောင်စီတပ်တွေဟာလေကြောင်းနဲ့လက်နက်ကြီးအင်အားမှာတော့တော်လိုင်းရင်အင်အားစုတွေနဲ့ရှင်ရင်အချိုးအစားမမျှစွာပိုင်ဆိုင်ထားဆဲဖြစ်ပါတယ်။ဒီတော့တော်လိုင်းရင်အားစုတွေဟာတစ်ဖက်ရဲ့အာသာမှုပေါ်ဘလို့တုံ့ပြန်ကြမလဲဘလို့ချိန်ဝညာညှိကြမလဲဆိုတာကလည်းအမြဲတွက်ဆနေကြရမှာဖြစ်ပါတယ်ဒီတော့လက်ရှိစီးရေးခြေနေပေါ်မှာတုံ့တက်ကြတဲ့အခါ over dramatize မလုပ်မိဖို့ကလည်းအရေးကြီးပါတယ်ဆိုလိုတာကကိုဖြစ်စေချင်တာမြင်ကျင်တာတွေကိုပဲရှည်တန်းတင်ပြီးအလွန်ကျွံပုံဖော်မိတဲ့တာမျိုးကိုသတိထားသင့်ပါတယ်ထို့နည်းတူတစ်တုံညာနှစ်ခွန်တိုက်ပွဲတွေနဲ့အဲ့ဒါရဲ့နောက်ဆက်တွဲပေါ်ပေါက်လာတာတွေအပေါ်မှာဘယ်ဘက်ကစစ်နိုင်နေတာဘယ်ဘက်ကစစ်ရှုံးနေတာဆိုပြီးပုံဖော်မယ်ဆိုရင်လဲ over simplify လို့ရချပါတယ်အဲ့လောက်မလွယ်ကူမျိုးစင်ပါဘူးအခုချိန်မှာတော့အင်မတန်မသေးချာမရေရာမှုတွေလှုပ်ရှားပြောင်းလဲမှုတွေကိုတွေ့နေရဆဲဖြစ်တယ်လို့ပဲစမ်းစစ်မိပါတယ် But if we are looking at the battles of my DVD တပုံများနှစ်ခုစစ်စင်ရေးဆက်လာခဲ့ပြီးအချိန်တိုကာလအပိုင်းအခြားအတွင်းမှာပဲစစ်ကောင်စီရဲ့စခန်းအများပြားကိုတင်တာမျိုးတချို့ကပါတင်တာတွေလှုပ်လာနိုင်တာကရောဘာကိုပြတ်ပါနေလဲသူတို့ရဲ့စီးရေးဖော်ဆောင်နိုင်မှုတတ်နိုင်စွမ်းအားဟာအဓိကမျိုးကြီးတွေထိရောက်မလာနိုင်ဘူးလားခင်ဗျ There's no doubt that Operation 1027 was something almost unprecedented. တပ်တော်များနှစ်ခွန်စစ်စင်ရဲ့စီးရေးပေါ်ဆောင်နိုင်မှုကတော့မြန်မာနိုင်ငံပြည်တွင်းစစ်သမိုင်းတလျှောက်လုံးပါကိုမကြုံစဘူးအတိုင်းအတာပမာဏမျိုးဖြစ်ပါတယ်။ဒီချက်ကလုံးဝတန်တရားဖြစ်ပွဲအငင်းပွားဝယ်ရာမဟုတ်ပါဘူး။မတူတဲ့အဖွဲ့မျိုးမျိုးပါဝင်ပတ်သက်မှုဟန်ချက်ညီညီချိန်ခိုက်လှုပ်ဆောင်မှုအချိန်မတန်ခင်အထိအပြင်ကိုတစွန်းတစပေါက်ကြားစေခြင်းမရှိဘဲလျှို့လျို့ဝက်ဝက်တူတူတိတ်တိတ်ထိမ့်သိမ်းထားနိုင်မှုအစရှိသဖြင့်အန်အောလောက်ဖွယ်စွန့်ဆောင်နိုင်တာတွေကအများကြီးပါပဲတကယ်တမ်းပေါ်ဆောင်ကြတဲ့အခါမှာလဲအရှင်ဟုံဘလောက်ပြင်းတယ်ဘလောက်မြန်ဆန်ကြတယ်ဘလောက်အောင်အောင်မြင်မြင်လုပ်နိုင်ကြတယ်ဆိုတာကလည်းအထင်သာပါပဲ
ပါဝင်ကြတဲ့ MMDAA, TNLA, AA, BPLA, PLA, Manly PDF စတဲ့အဖွဲ့တွေရဲ့တိုက်ပွဲပေါ်စိတ်ပိုင်းဖြတ်ခိုင်မာမှုတွေကလည်းအံ့ဩလောက်ပဲဖြစ်ပါတယ်။ကနဦးရက်ဒီမာကိုချင်းရွှေဟော်မုံကိုအစရှိသဖြင့်မြို့သိမ်းစစ်တွေကိုအောင်မြင်မြင်ပြုလုပ်နိုင်ပါတယ်။နန်ခမ်းကိုကျွန်တော်ရောက်ဖူးပါတယ်။နန်ခမ်းထဲ TNLA တပ်တွေဝင်လာပြီးထိန်းချုပ်လိုက်တဲ့ဆိုတာတကယ်ကိုအမခန့်ပါပဲ။အဲ့လိုလက်လွတ်လိုက်ရတဲ့မျိုးတွေကိုမရရအောင်ပြန်တိုက်မယ်ဆိုတဲ့လမ်းကြောင်းကိုစစ်ကောင်စီရွေးချယ်မယ်ဆိုရင်အင်မတန်ကြီးမားတဲ့အရင်အနည်းဆုံးရှုံးမှုတွေမပေးဆက်ပင်နဲ့တော့ရနိုင်မှာမဟုတ်ပါဘူး။လေကြောင်းနဲ့လက်နက်ကြီးပစ်ကူဘလောက်3၊မြေပြင်တပ်တွေဆေလွတ်နိုင်မှပြန်လည်သိမ့်ပိုက်ချိမ့်ချုပ်နိုင်မှာဖြစ်ပါတယ်။စစ်ကောင်စီမှမြေပြင်ထောက်ဖို့လမ်းကြောင်းတွေလည်းတော်လေးပြတ်တောက်နေတာကိုလည်းတွေ့ရပါတယ်။ဒါပေမဲ့ဒီအခြေအနေတွေကြားမှာပဲတစ်ဖက်ကိုပြန်ကြည့်ရင်လည်းရှမ်းမြောက်တခွင်မှာစစ်ကောင်စီတပ်တွေနဲ့သူတို့ရဲ့အင်အားစုတွေစေးဆိုင်ရာယူနစ်အဖွဲ့တွေအလုံးပြိုကျပျက်စီးသွားကြပြီလို့မပြောနိုင်သေးပါဘူး။ပြည်သူစစ်ဆိုတာတွေနေကြာဆောင်တပ်တွေအလုံးပြိုကွဲသွားကြတာကိုနောင်ဖြစ်လာကောင်းလဲဖြစ်လာပါလိမ့်မယ်။အခုထိတော့မမြင်ရသေးပါဘူး။လက်နက်ချအညံ့ခန္ဓာတွေရှိလာနေပေမဲ့စစ်ကောင်စီရဲ့စစ်အင်အားယူနစ်အသီးသီးဟာရှမ်းမြောက်တခွင်မှာပျက်စီးသွားတာမျိုးမဟုတ်သေးပါဘူး။ဘယ်တိုင်းတာပမာဏမျိုးနဲ့ဆက်ပြီးပေါ်ပေါက်လာအောင်မယ်ဆိုတာထင်ထင်ရှားရှားမတွေ့ရသေးပါဘူး။တခါမြောက်ပိုင်းမှာမိဖွဲ့တွေအနေနဲ့မြို့သိမ်းနာတွေ၊နယ်မြေထိန်းချုပ်တာတွေကိုဘလောက်ထိဆက်ပြီးလုပ်မလဲဆိုတာကလည်းအတော်စိတ်ဝင်စားစရာကောင်းပြီးကြီးမားတဲ့မေကွန်ဖြစ်ပါတယ်။မူဆယ်ကိုသိမ်းနိုင်ပြီဆိုရင်တော့ရှမ်းမြောက်တိုက်ပွဲတွေထဲမှာအထူးကြဆုံးအရေးပါဆုံးမြို့သိမ်းစစ်ဖြစ်လာပါလိမ့်မယ်။ဗျူဟာမြောက်အဝေးပြေးကားလမ်းတစ်လျှောက်ကမြို့ရွာတွေကိုဆက်ပြီးသိမ်းမှလား။တဲုံနဲ့မပြီးဘယ်လိုခိုင်မာအောင်နယ်မြေတွေကိုထိန်းထားမလဲ။ဒါတွေအလုံးဆက်ပြီးကြီးကြရအောင်မှဖြစ်ပါတယ်။ဒီနေရာမှာနာမည်ကျော်အမေရိကန်ဗိုလ်ချုပ်တယောက်ရဲ့စကားကိုကိုးကားခြင်းပါတယ်။ Amateur Stock Strategy and Professional Talk Logistics တဲ့ဆိုလိုတာကဝါနုသူတွေကဘယ်လိုပဲပုံတိုက်မယ်ခိုက်မယ်ဆိုတာပုံမှာပဲအာယုံဆိုင်နေပြောနေချိန်မှာပိုပြီးဝါရင်တဲ့သူနားလေတိမြင့်တဲ့သူတွေကတော့ခိုင်မာတဲ့ထောက်ဖို့လမ်းကြောင်းကိုဘယ်လိုတိဆောက်အောင်လဲဆိုတာကိုအလေးပေးနေတယ်လို့ဆိုလိုပါတယ်ကိုအနေနဲ့ကြောတော့နောက်ခံပြုစရာအထောက်အမတ်ရှိမနေဘူးဆိုရင်ကိုယ့်ရဲ့ရှည်ရည်အစီအစဉ်ဟာလည်းလုံးဖြစ်မှာမဟုတ်ပါဘူး။အောင်မြင်မှုကိုထိန်းထားနိုင်မှာမဟုတ်ပါဘူး။ဒီတော့စစ်ကောင်စီတပ်တွေကိုတိုက်ခိုက်နေကြတဲ့ဖွဲ့တွေအနေနဲ့ရှေ့မှာစိန်ခေါ်မှုတွေဆက်ပြီးကြီးကြီးမားမားကြော်ဖြတ်ရအောင်မယ်လို့ထင်ပါတယ်။အဲဒီစိန်ခေါ်မှုတွေထဲမှာလက်နက်ကင်ပဋိပက္ခကြောင့်ပေါ်ပေါက်လာတဲ့စာနာမှုဆိုင်ရာအကျက်တဲ့အခက်အခဲတွေကိုကင်တွယ်ဖြေရှင်းရေးဆိုတာလည်းပါဝင်ပါတယ်။ကျွန်တော်ကတော့အခြေအနေတွေဟာတစုံတရာအဖြူမဲတဲတဲကွက်ကွက်ဖြစ်ပြီးအထိုက်လျောက်တည်ငြိမ်မှုရှိလာတာမျိုးမဖြစ်ခင်တော်တော်လေးဆိုးရွားတဲ့အခြေအနေမျိုးတွေကိုကြော်ဖြတ်ရအောင်မယ်လို့မြင်ပါတယ်။ရေရှည်အဆုံးသတ်တနေ့မှာတော့စစ်ကောင်စီကြာရှုံးသွားမယ်ဆိုတာကျွန်တော်အခိုင်အမာယုံကြည်ပါတယ်။ဒါပေမဲ့ကျွန်တော်တို့အရင်ခောက်တွေအပါဝင်စကားပြောပြကြတဲ့ခါတိုင်းကျွန်တော်စူးစမ်းပြောနေတာကတော့စစ်ကောင်စီကိုဘယ်ချိန်အပြည့်နိုင်အောင်တိုက်မှာလဲမြန်မာနိုင်ငံတဏ္ဍာန်တလျား200အသီးသီးမှာဘယ်လိုတွေဖြစ်လာမလဲစာရာရင်းနဲ့ပတ်သက်ပြီးချိန်ကာလအတိအကျတစ်ခုသတ်မှတ်ပြီးပြောတာမျိုးတွေလုံနိုင်ဖို့ဆိုတာကတော့ဘလို့မှဖြစ်နိုင်မယ်မထင်ပါဘူး။ဒီတော့စစ်ကောင်စီဟာမကြခင်စုံငန်းတိုင်အပြည့်တက်သွားတော့မယ်ဆိုပြီးကိုဖြစ်ချင်တာတွေအတိုင်းပိုပိုသာသာတွေးထင်နေတာနဲ့ဆိုင်ရင်လက်ရှိပေါ်ပေါက်နေတဲ့အခြေအနေတွေပေါ်အရင်ကန်တိုင်းမျက်ခြေမပြတ်မိစေဖို့ပိုင်းခြားနားလည်နိုင်ဖို့ကပိုပြီးရေးကြည့်မယ်ထင်ပါတယ်။အခုဒေါက်တာစိုင်းကျင်စင်ဆိုကိုမေးပါမယ်။ဒီပုံညာနှစ်ခုစစ်စင်ရေးတွေဟာမြန်မာနိုင်ငံထဲကလက်နက်ကင်တော်လှန်ရေးရဲ့ကစားပွဲကြီးတစ်ခုလုံးပြောင်းသွားနိုင်အောင်အခြေတစုံတရာထုတ်ပေးနိုင်တဲ့အတိုင်းအတာမျိုးထိရှိလာမယ်လို့မြန်မာကလည်းခင်ဗျအဲဒီ2029ပေါ့နော်စလောက်ရတဲ့ရွေချက်ဆိုတဲ့ဟာတွေမှာသူအဲဒီအချက်၃ချက်နဲ့ပြောရပါနော်သူတို့ဒီဟာတော်လှန်ရေးလည်းပါတယ်လို့အဓိကအဲဒီတရုတ်ဘက်မှာရှိနေတဲ့ online scam ဟာတွေကြားဖြတ်အိစာတွေကိုသူတို့နှိမ်နှင်းဖို့ဆိုရယ်လိုအပ်ချက်တစ်ခုတည်းသူတို့ထည့်ပြောတာတွေဆိုတာတွေ့ရတယ်။အဲ့တော့သူတို့ရဲ့ရည်ရွယ်ချက်ကတစ်ခုတည်းတော့ဟုတ်ပုံမရဘူးလို့ကျွန်တော်တို့ယူဆတယ်။နောက်တစ်ခုကဒီလိုမျိုးမြောက်ပိုင်းမှာစုပေါင်းပြီးတော့ဒီလိုမျိုးအထူးသဖြင့်တရုတ်ရဲ့အကျိုးစီးပွားကိုအကာအကွယ်ပေးဖို့ဒါမှမဟုတ်အကျိုးစီးပွားမထိခိုက်အောင်ဒီလိုမျိုးစစ်မဲ့ရေးရာကိစ္စဆောင်ရွက်နိုင်ဖို့ဆိုတဲ့ကိစ္စကလည်းသူတို့အတော်ပြင်ဆင်ပြီးတော့မှဆောင်ရွက်ခဲ့တယ်ဆိုတဲ့ဟာကိုကျွန်တော်တို့နားလည်ရတယ်။ဆိုတော့အဲ့လိုအနေအထားမျိုးမှာသူတို့ရဲ့ဆောင်ရွက်တဲ့ပုံစံတွေကစစ်ကောင်စီဟိုအပိသက်ချေမှုန်ရေးဒါမှမဟုတ်ရင်ဒီတော်လှန်ရေးလိုအပ်ချက်အရာကျွန်တော်တို့ဒီမြန်မာနိုင်ငံပြည်ပြောင်းလဲရေးအတွက်လိုအပ်ချက်တစ်ခုအရာစီရေးနဲ့အကောင့်ထက်ပေါ်ဆောင်ရွက်တယ်ဆိုတာထက်
တခြားအကြောင်းအချင်းယာတွေရှိနေသေးတယ်ဆိုတဲ့ဟာတော့ကျွန်တော်တို့ညင်းလို့မရအောင်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့မျှော်မှန်းထားသလိုမျိုးဒီဟာကလုံးဝ game changer တစ်ခုအနေနဲ့အကောင့်ထဲပေါ်ဆောင်ရွက်တယ်ဆိုတာထက်အပေးယူတာမို့ညှိနှိုင်းမှုတည်တည်ချာချာလုပ်ပြီးတော့မှသူတို့ကန့်သတ်မှုဘောင်တစ်ခုတွေကနေသူတို့ operate လုပ်ကြရတယ်ဆိုတဲ့ဟာမျိုးဆိုရင်အဲ့လိုမျိုးဆိုရင်ပို့ပြီးတော့ဖြစ်နိုင်တဲ့အနေအထားမျိုးမှရှိတယ်အဲ့အတွက်ကြောင့်လည်းသူတို့ရဲ့ကန့်သတ်မှုဘောင်တွေကနေသူတို့strategy ကြပါတော့သူတို့လောက်ရန်ဆောင်ရန်ရှောင်ရန်ဆိုတဲ့ဟာတွေနဲ့သူတို့ရဲ့ငကိုရည်ရွယ်ချက်ဥတီချက်လမ်းကြောင်းထဲမှာပဲသူတို့လှုပ်ရှားဆောင်ရွက်ပြီးတော့သူတို့တိုက်နေခိုက်နေရတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့တွေ့ရတယ်ခင်ဗျာသူတို့ချင်းချင်းကြားမှာလို့ဆိုလိုတာဒီကနေ့တော့သူတို့ရဲ့အကန့်အသတ်ဘောင်တွေဆိုတာဒီပြင်ဟို third party player လို့ခေါ်မှလားမသိဘူးတတိယဟိုလူပေါ့လေဟိုပုံမှန်နေပြောရမယ်ဟိုတင်းုံနဲ့နှိမ့်နိုင်ပြီးတော့လုပ်တယ်လို့ဆိုလိုတာလားဒါမှမဟုတ်လေအခုတက္ကသိုလ်ညှိခွန်စစ်စင်ရေးကိုပေါ်ဆောင်လာတဲ့မြောက်ပိုင်းမှာအဖွဲ့ချင်းရားမှာပဲဘလို့ပုံစံမျိုးနဲ့လုပ်မယ်ဘလောက်အကန့်အသတ်တွေမှာလုပ်မယ်ဆိုပြီးတော့ဆိုလိုလားဥစားဟုတ်အဓိကကတော့ major player တရုတ်ဘာဖြစ်လို့ဆိုကျွန်တော်တို့သိထားတဲ့ဥစ္စာဒီဖက်မှာမြောက်ပိုင်းမှာအဲ့လိုမျိုးစီးရရက်တည်နိုင်ဖို့ဒီလိုမျိုး institution တစ်ခုအနေနဲ့ခိုင်ခိုင်မာမာရက်တည်ဖို့ဆိုတဲ့ဟာချိတ်ဆက်မှုနဲ့ပတ်သက်ပေါင်းသင်းမှုပါကျွန်တော်တို့ရှိနေတယ်။နောက်တစ်ခုတရုတ်ကလည်းသူကသူ့ရဲ့ဟိုအကျိုးစီးပွားနဲ့ဆိုင်တဲ့အကာအကွယ်ပေးမှုလိုအပ်ချက်ကိုလည်းသူကပုံပွင့်လေးလေးပြောထားပြီးသားဖြစ်တယ်ပေါ့နော်။သူဒီဟာသူ့ရဲ့မြန်မာနိုင်ငံအထူးသဖြင့်ဒီဖက်ကိုထွက်ထားတဲ့သူ့ရဲ့ဟိုအိုလမစီမံကိန်းခေါင်းစဉ်အောက်မှာယင်းနှမြုံနေတဲ့အကျိုးစီးပွားတွေအကာအကွယ်ပေးဖို့အတွက်လိုအပ်ချက်တစ်ခုရှိတယ်ဆိုတဲ့ဟာလည်းကျွန်တော်တို့တွေးရတယ်။အဲဒီလိုအပ်ချက်အရာမှလည်းဘသူကအကာအကွယ်ပေးနိုင်မှာလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့သူ့ရဲ့မဟာမိတ် strategy ကလည်းသူစဉ်းစားတဲ့သဘောပါတယ်။အဲလိုသဘောမျိုးအတိုင်းပဲကျွန်တော်တို့ဒီညီနောင်မဟာမိတ်သုံးဖို့ဆိုတဲ့ဟာလည်းတရုတ်နဲ့အနေနဲ့များအဆက်ဆက်ပတ်သက်မှုနဲ့ကျွန်တော်တို့ရည်တည်ထားခဲ့တဲ့သဘောရှိတယ်။အဲလိုပဲသူတို့ရဲ့ဒီညီနောင်မဟာမိတ်သုံးဖို့ရဲ့ဒီဗျူဟာမြောက်စီမံကိန်းပေါ့နော်ဒီ2029စီစဉ်ဆောင်ရွက်ဖို့အတွက်ကလည်းသူတို့အများကြီးနှိမ့်နိုင်ဆောင်ရွက်မှုတွေလုပ်ပြီးတော့စီစဉ်ဆောင်ရွက်မှုတွေလုပ်ပြီးတော့မှသူတို့အကောင့်ထည့်ဖို့ရတယ်ဆိုတာတွေ့ရတယ်။အဲ့တိုင်းပဲတစ်ဖက်မှာလည်းကျွန်တော်တို့ NUG နဲ့ပတ်သက်တဲ့ဝန်ကြီးတွေရဲ့သူတို့ပြောကြားဆိုကြတဲ့main ခွန်ညီမောင်เนาะ main ခွန်ညီလူလူတွေ့ဆုံဆွေးနွေးပွဲတွေမှာသူတို့ရှင်းပြကြတဲ့အကြောင်းအရာတွေမှာလေဒီ2029နဲ့ပတ်သက်ပြီးတော့သူတို့အနေနဲ့ချိတ်ဆက်ပတ်သက်မှုတည်တင်းဖလှယ်ထားမှုတွေသူတို့ငကူတွေကရှိပါတယ်လို့သူတို့ပြောကြတဲ့ဟာတွေတွေ့ရတယ်။အဲ့လိုပဲအဲ့ဒီ2029နဲ့ပတ်သက်ပြီးတော့ဒီလိုမျိုးရှိနေတယ်လို့မျိုးဒီ NUG နဲ့အပါဝင်တခြားအစုဖွဲ့တွေကလည်းဒီတရုတ်နဲ့ယင်းနှီးမှုဆက်ဆက်ရေးမပြတ်အောင်သူတို့အများကြီးစဉ်းစားဆောင်ရွက်နေရတယ်ဆိုတဲ့သဘောမျိုးတွေသူတို့ပြောထားဆိုလာတဲ့ဟာရှိတယ်တရုတ်နဲ့ဆက်ဆံမှုထိန်းထားဖို့လိုအပ်တဲ့လိုအပ်ချက်ကိုလည်းသူတို့နားလည်တယ်အဲဒီလိုအပ်ချက်ပေါ်မှာလည်းသူတို့တေချာစဉ်းစားပြီးတော့စီစဉ်ဆောင်ရွက်ကြတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့အဓိက major ကတော့ကျွန်တော်တို့တရုတ်ရဲ့ interest ဆိုတဲ့ဟာကတော့ကျွန်တော်တို့ကျင်းပြီးတယ်မြင်နေရတယ်ပေါ့နော်ဟုတ်ကိုစိုက်ဒါဆိုရင်ဟိုသူတို့မကြော်မဲ့စီးဆိုတာဘာများဖြစ်မလဲသူတို့ဒီသတ်မှတ်ထားတဲ့ဘောင်ဆိုပြီးတော့ကျွန်တော်တို့ပြောမယ်ဆိုရင်အဲ့ဒီဘောင်ကဘာဆိုပြီးတော့ကိုစားရေးစမ်းစစ်ထားတယ်ဟိုစီရေးအရဆိုရင်ဟိုဘယ်ထိောက်ဆိုရင်တော့သူတို့စီရေးရည်မှန်ချက်ပြင်းမြောက်နိုင်တယ်ဘယ်အဆင့်ကတော့နိုင်ငံရေးရည်မှန်ချက်ပြင်းမြောက်နိုင်တယ်ဆိုပြီးတော့ကိုစားရေးနဲ့စမ်းစစ်မိထားတယ်ဟုတ်သူတို့စီရေးအရပေါ့နော်စီရေးအရဆိုရင်တော့သူတို့ဒီကျွန်တော်တို့ငကူတွေကလည်းကျွန်တော်တို့နားလည်ထားတဲ့နေရာဒီကချင်ဒေသရဲ့နောက်ပြီးတော့ဒီအရှိရှမ်းပေါ့နော်ရှမ်းမြောက်ပိုင်းရှမ်းရှိပိုင်းအဲ့ဟာတွေကနေမီပိုင်ဆိုင်မှုဆိုင်ရာလွှမ်းမိုးမှုဆိုင်ရာထိချုပ်နိုင်မှုဆိုင်ရာမှာကျွန်တော်ငကူတွေကအငင်းပွားမှုတွေရှိနေတယ်။နောက်အစုဖွဲ့အသီးသီးတွေကြားထဲမှာလည်းကျွန်တော်တို့အဲ့မတူညီတဲ့အမြင်မတူညီတဲ့နားလည်မှုတွေနဲ့ကျွန်တော်တို့အချင်းချင်းကြားထဲမှာပုတ်တိုက်မှုဟာဖြစ်လေဖြစ်တာရှိတဲ့တဘာဝရှိတယ်။ဆိုတော့အဲ့လိုအနေအထားမျိုးကိုလည်းသူတို့ထိန်းချုပ်ဖို့ထိန်းနိုင်ဖို့ပေါ့နော်။အဲ့အကြားထဲမှာအရင်ရှုပ်ထွေးသွားမဲ့အနေအထားမျိုးမဖြစ်အောင်လည်းသူတို့ထိန်းဖို့လိုအပ်တယ်ဆိုတဲ့ဘောင်တစ်ခုရှိတယ်လို့ကျွန်တော်တို့နားလည်။ဘာလို့ဆိုအဲ့ data ကအခုလက်ရှိအနေအထားစစ်ကောင်စီနဲ့ဖြစ်တယ်ဆိုတဲ့အနေအထားအနေနဲ့အခုပြန်ကြည့်လိုက်မယ်ဆိုရင်စစ်ကောင်စီဘက်က counter narrative လို့မျိုးပြန်ပြီးတော့ထုတ်လာတဲ့ဥစ္စာတွေကအခုလက်ရှိညီနောင်သုံးဖော်က
ကိုဒါအချင်းချင်းတို့ရဲ့အကျိုးစီးပွားတိုက်ခိုက်မှုရဒီလိုမျိုးတိုက်ခိုက်မှုတွေတိုက်မှုခိုက်မှုတွေလောက်လာတယ်ဆိုတဲ့ဟာမျိုးတို့ရိုးစွတ်တဲ့ဟာတွေရှိတယ်။ပြီးတော့အချင်းချင်းကြားထဲမှာတပ်ဖြတ်မှုတွေရှိနေတယ်၊ကွဲပြားမှုတွေရှိတယ်။ပြည်သူလူထုတွေဒုက္ခရောက်အောင်တို့လောက်လာကြတယ်ဆိုတဲ့ narrative တွေနဲ့ counter narrative တွေနဲ့တို့ဖိုးနှက်လာတယ်ဆိုတာတွေ့ရတယ်။အဲ့ဒါတွေကကျွန်တော်အမြင်မှာတော့အဲ့ဒါဘောင်တစ်ခုလို့ကျွန်တော်မြင်တယ်။သူတို့အနေနဲ့လှုပ်ရှားမှုကအဲ့ဒီဘောင်ကိုကျော်သွားလို့မရဘူး။ဘုံရန်သူကိုတိုက်နေကြရင်လည်းအချင်းချင်းတိုက်ကြတဲ့သူကြားထဲမှာအချင်းချင်းပြန်ပြီးတော့တိုက်ရခိုက်ရတဲ့ပဋိပက္ခအသွေးမျိုးပေါ်လာမယ်ဆိုရင်အခြေတည်ပိုးရှုပ်ထွေးသွားနိုင်စရာရှိတယ်ဆိုတဲ့ဟာမျိုးကျွန်တော်တို့နားလည်ထားကြတယ်။ဆိုတော့အဲ့ဒါဘောင်တစ်ခုဖြစ်လိမ့်မယ်။နောက်တစ်ခုဘောင်ကတော့ကျွန်တော်တို့အကျိုးစီးပွားပေါ့။ခုနကတော့ကျွန်တော်ပြောတဲ့ဟာတရုတ်ကသူ့ရဲ့နိုင်ငံရေးနဲ့ဒီနိုင်ငံခြားရေးရာကိစ္စတွေစဉ်းစားရတယ်ဆိုရင်ကျွန်တော်တို့အဲ့ interest သူတို့ရဲ့ economic interest ဟာအရေးကြီးဆုံးဖြစ်တယ်ဆိုတဲ့ဟာသူတို့ပုံမှန်လေးနည်းနည်းပြောတာတယ်။စီချင်းပင်မိတ်ခွန်းတွေမှာလည်းသူတို့အမြဲတမ်းပြောလို့ရှိတယ်။ဆိုတော့ဒီသူတို့ရဲ့ investment ပြီးရင်ဒီပိုလန်မှာစီမံကိန်းပြီးရင်သူတို့ဒီ new world order ပေါ့နော်သူတရုတ်ကအိမ်မက်မက်ထားတဲ့သူတို့ရဲ့ one china policy နဲ့ဒီ new world order တိဆောက်ဖို့အတွက်မှာဒီစီးပွားရေးအခက်အခဲနာအရေးကြီးတယ်ဆိုတဲ့ယူဆချက်သူတို့ရှိတယ်။အဲ့လိုပဲအဲစီးပွားရေးလိုအပ်ချက်အရာမြန်မာနိုင်ငံကလည်းစီးပွားရေးမဟာဗျူဟာအရာအရေးပါတဲ့ဒီအနောက်ကိုထွက်ပေါက်ပေါ့နော်လမ်းကြောင်းရှိနေတယ်။အဲ့ဟာတွေမှာသူတို့ယင်းနီမြုပ်နဲ့မှုတွေပို့ပြီးတော့တိုးမြင့်ပြီးတော့လှုပ်ချင်တယ်ဆိုတဲ့ဟာတွေလည်းသူတို့ပြောလာတယ်။အဲ့တော့အရှိအစိုးရတွေနဲ့လည်းတို့သဘောတူညီခဲ့တဲ့ဟာတွေရှိသလိုဒီခုလာမဲ့အစိုးရတွေပေါ့နော်ပေါ်လာမဲ့အစိုးရတွေနဲ့လည်းချိတ်ဆက်ပြီးတော့တို့ပူးပေါင်းဆက်ဆံရအဲရင်းနှီးမြှုပ်နှံမှုတွေရှိသေးတယ်ဆိုတဲ့ဟာကိုလည်းတို့ပြောလာကြတယ်ဆိုတော့အဲ့ဒီရင်းနှီးမြှုပ်နှံမှုနဲ့ဆိုင်တဲ့တို့ရဲ့ငကူအိမ်မက်မက်ထားတဲ့ဒီဟိုပါတရုတ်ပိုလန်မှာစီမံကိန်းအပါအဝင်တို့ရဲ့တရုတ်အင်အားချဲ့ထွင်လို့တဲ့စန္ဒာတွေနဲ့ပတ်သက်တဲ့ဟာနောက်ထပ်ဘောင်တစ်ခုဖြစ်လိမ့်မယ်ဆိုတော့အဲ့ဘောင်ကိုကျွန်တော်တို့ကထိမယ်ထိပါလာမယ်ဒါမှမဟုတ်စိုးရိမ်စရာဖြစ်လာမယ်ဆိုရင်ဒါတရုတ်အနေနဲ့ရည်တည်မှုကအချိန်ကြီးပြောင်းသွားနိုင်တဲ့သဘောမှာကျွန်တော်တို့ရှိရတယ်ဆိုပြီးဟာတွေ့ရတယ်နောက်တစ်ခုဘောင်ကတို့နေမြေချင်းထိကပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကူးဆက်လာနိုင်တဲ့အဒီဂီယုံနေပေါ့နော်ကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ဘော်ဒါမှာကျွန်တော်တို့ဒီနေဆက်မှာဖက်ပြေးလာကြတဲ့လူဆစ်ဆောင်ကြတဲ့လူတွေကြားနဲ့ဒီဘက်တရုတ်ဘက်က security force ကြားထဲမှာကျွန်တော်တို့စပြီးတော့တင်းမာမှုတွေဖြစ်တယ်မျက်ရည်ရုံဘုံတွေတုံးလာကြပြီဆိုရတာတွေ့ရတယ်ဆိုတော့အဲ့လိုတင်းမာမှုတွေဖြစ်လာတဲ့အချိန်မှာကျွန်တော်လက်ရှိနေတာမြန်မာနိုင်ငံထဲမှာပဲရှိနေပဋိပက္ခကတကယ်လို့ဒီဟာတွေရဲ့ဖြစ်ပြမှုအပေါ်မှာမူတည်ပြီးတော့ကျွန်တော်တို့သူတို့ data တွေမှာရှိတဲ့တရုတ်လူမျိုးဖက်တွေမှာဆက်ပြီးကူးဆက်သွားမယ်ဥစ္စာမျိုးပါနောက်ထပ်ပေါင်းတစ်ခုဖြစ်လေအဲ့ဟာသူတို့ရဲ့ဟာသူတို့အနေနဲ့တရုတ်အနေနဲ့မမြင်ချင်ဆုံးအရာဒီလိုမျိုးဟိုလူတို့အုံကြွားမှုတွေစန့်ကျင်မှုတွေပဋိပက္ခတွေအထူးသဖြင့်လက်နက်ကင်ပဋိပက္ခပက္ခမျိုးတွေကျွန်တော်တို့သူတို့ဒေတာတွေသူတို့ရဲ့အနေနဲ့အတွင်းမှာကျွန်တော်တို့ကူးဆက်လာနိုင်တဲ့ဟာမျိုးဆိုရင်သူတို့အဲ့ဒါစိုးရိမ်တဲ့အနေအထားမျိုးမှာရှိရဲဆိုတော့အဲ့ဒါကလည်းနောက်ထပ်ပေါင်းတစ်ခုဖြစ်လိမ့်မယ်အဲ့တော့ကျွန်တော်ဆိုလိုတဲ့ပေါင်းဆိုတဲ့ဟာအဲ့ပေါင်းကတ်တတ်မှုတွေမှာကျွန်တော်တို့သူတို့ချိတ်ဆက်နှိမ့်နိုင်ပြီးတော့ဆောင်ရွက်နေကြရတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့နားလည်လာတာခင်ဗျာဒေးဗစ်အနေနဲ့အောင်ခင်ဗျာတက်တုံညာနှစ်ခုကနေစရိုက်ရဲ့စစ်စင်ရေးယူကြောင်းစစ်ကောင်စီအနေနဲ့မြို့တွေကိုပါစတင်လက်လွတ်ဆုံးရှုံးလာတဲ့အချက်ကိုကြည့်ရင်အခုအချိန်ဟာမြန်မာနိုင်ငံနဲ့စစ်တပ်လွှမ်းမိုးအုပ်ချုပ်မှုရဲ့ဇပိုင်ကအစပြိုးလာတာပဲဆိုတဲ့အထည်ရောအနည်းဆုံးပြောနိုင်မယ်လို့ထင်ပါခင်ဗျာ I'm just hesitant to make any kind of big prediction like that ကျွန်တော်အနေနဲ့ဒီလိုမျိုးတင်ကြိုထင်ကြီးပေးပြောတာမျိုးတွေလုပ်ဖို့ရဝင်လေးပါတယ်ဒါပေမဲ့ကျွန်တော်ပြောခဲ့သလိုစစ်တပ်ဟာရေရှည်မှာရှုံးမယ်ဆိုတဲ့အပေါ်မှာတော့ခိုင်ခိုင်မာမာယုံကြည်ပါတယ်သူတို့ဖေဖော်ဝါရီ2021မှာမြန်မာပြည်သူလူထုတရားလုံးကိုရန်သူလုခဲ့ပါတယ်ပြည်သူတွေနဲ့တိုက်ခိုက်ဖို့လမ်းကိုသူတို့ကရွေးချယ်ခဲ့တာဖြစ်ပါတယ်သူတို့အနေနဲ့ပြည်သူတွေရဲ့ခါခါတီးတီးစန့်ကျင်မှုကိုအခုလောက်ပြင်းထန်တဲ့ပမာဏအတိုင်းအတာမျိုးနဲ့ကြုံလာရမယ်လို့မျှော်လင့်ထားခဲ့ပုံမရပါဘူးသူတို့ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုလက်နက်ကင်တွန်းလှန်မှုပေါ်ထွန်းခဲ့တဲ့နောက်သူတို့ဟာပိုပြီးအကြမ်းဖက်ရက်ဆက်ပြလာပါတယ်တိုင်းပြည်နဲ့စစ်ကောင်စီတပ်တွေဟာပိုပြီးရက်ဆက်ကြမ်းကြုတ်လာလေလေပြည်သူတွေရဲ့သူတို့အပေါ်မုန်းတီးဆက်ဆုပ်မှုကလည်းပိုပြီးကြီးမားလာလေလေဖြစ်ပါတယ်မြန်မာပြည်သူတွေဟာစစ်အာဏာရှင်စနစ်ကိုဖယ်ရှားပြစ်မှတ်ရမယ်ဆိုတဲ့တန်တိတ်ထန်ဟာခိုင်မာခဲ့ပြီဖြစ်ပါတယ်အခုလက်ရှိအချိန်ရှမ်းမြောက်ကအခြေအနေတွေကီနီမှာဆိုရင်လဲလွိုက်ကော်ကိုအလုံးစုံလက်လွတ်ရတော့မတက်အနေထားတွေရခိုင်မှာလဲတိုက်ပွဲတွေပြင်းထန်လာပြန်တာတွေဒါတွေအားလုံးဟာအခုချိန်မှာရန်ကုန်မန္တလေးမြို့တွေထိပါတက်ရောက်ရက်ခတ်လာတာတွေတွေ့ရပါတယ်ရန်ကုန်မန္တလေးမှာနေထိုင်သူတွေကြမြန်မာနိုင်ငံမှာစစ်ဖြစ်နေပါလားဆိုတဲ့ခံစားမှုကြီးကြီးမားမားရှိလာပါတယ်။အရင်ကတော့လျှက်စစ်မှုတွေပိုပြက်ပြီးအဆအဆဈေးကြီးလာတာမျိုးကအပစစ်ဟာဟိုးအဝေးမှာဆိုပြီး
လွန်ခဲ့တဲ့လအနည်းငယ်ကအထိနေနိုင်ခဲ့ကြပါတယ်အခုတော့စစ်ကတကယ်ရောဟိုးအဝေးမှလားဆိုတာမျိုးဖြစ်လာပါတယ်မြို့ပြပျောက်ကြားတွေပြန်ပြီးလှုပ်ရှားလာမလားမြို့ပြပေါ်ထိလူတွေကြားရိုက်ခတ်မှုကြီးပါတယ်တခါလူမျိုးစုလက်နက်ကိုင်အဖွဲ့နဲ့ NUG ပါဝင်ဆင်နာသိမ်းမှုစန့်ကျင်ရင်အင်အားစုတွေဘက်ကလည်းတကယ်ကိုရှေ့ရေးကိုမျှော်တယ်ဆိုရင်လှုပ်ထားရမှာတွေနားလည်မှုယူအခိုင်အမာတိစောက်ထားမှာတွေအများကြီးရှိပါတယ်စစ်ကောင်စီပြိုဆင်းသွားမှာကိုမျှော်လင့်နေတယ်အဲ့ဒီရည်မှန်းချက်နဲ့လှုပ်ဆောင်နေကြတယ်ဆိုရင်စစ်ကောင်စီဟာတကယ်ပဲအလျင်မြန်နဲ့ပြိုဆင်းသွားပြီဆိုပါစို့ဥပမာစကိုင်းမှာဘလို့ပပုံတွေအုပ်ချုပ်မလဲဆိုတာမျိုးအသင့်ရှိနေဖို့လိုပါတယ် KIA နဲ့ကြာ KNU ရဲ့ကြာNUG ဟာဘလောက်အတိုင်းအတာထိနားလည်မှုသဘောတူမှုတွေယူထားနိုင်လဲကိုယ့်ရဲ့ရှမ်းပြည်ဆိုင်ရာမူဝါဒဘာလဲအဆရှိသဖြင့်အခိုင်အမာရှိနေတဲ့အရာတွေများလာပါတယ်။ဘာဖြစ်လို့လဲဆိုတော့တော်လိုင်းအောင်မီဆိုအဖွဲ့တိုင်းဟာယာယီသမရာကြီးဒူဝါလက်ရှိလာစီကအမိန့်တွေကိုနာခံဖို့တန်းစီစောင့်နေကြမယ်ဆိုတာမျိုးမဟုတ်ပါဘူး။ဗိုလ်ချုပ်ထွန်းမြတ်နိုင်အေအဖွဲ့ဟာ NUG ရဲ့အမိန့်ပေးလမ်းညွှန်မှုတွေကိုခိုင်ယူမှာမဟုတ်ပါဘူး။အဲ့ဒီတော့ဘာလို့ကြမှာလဲ။ဒီတော့စစ်ကောင်စီကြာရှုံးခန်းဟာဒီနှစ်ထဲမှာလာနောက်နှစ်လာဆိုတဲ့တင်ကြွခံမှန်းတာတွေတဲ့ဆိုင်ရင်အခုနပြောတဲ့စစ်ကောင်စီလွန်ကာလမြန်မာနိုင်ငံရေးအခင်းကျင်းနဲ့ဖက်ဒရယ်ဝါဒအပေါ်အသေးချာပြင်ဆင်ထားနိုင်ဖို့ရရေးကြီးလာတယ်လို့ထင်ပါတယ်စစ်ကောင်စီလွန်ကာလကြီးဟာအလိုလျောက်တာယာဝါပြောပြီးငြိမ်းချမ်းမဲ့စစ်ကူးရင်ကဘာကြီးမဟုတ်ပါဘူးအခုချိန်ကလေးကတိုင်းပြည်တွေကလူတွေအားလုံးဘလို့အတူတူနေထိုင်နိုင်မလဲဆိုတာကိုအနာဂတ်အတွက်ရေရှည်အတွက်ကြိုတင်ပြင်ဆင်တိစောက်ထားမှာဖြစ်ပါတယ်ဒေါက်တာစိုက်တီစင်ဆိုပါဦးခင်ဗျအခုလိုရှမ်းနောက်ဒေသတိုက်ပွဲတွေပြင်းထန်နေချိန်မှာတရုတ်စစ်တပ်ကနေဆက်မှာစစ်ရအခိုင်အမာနဲ့စစ်ရေးလုပ်ကြတာမျိုးရန်ကုန်ထိတရုတ်စစ်သည်မော်တွေဆစ်လွတ်လာတာမျိုးတွေကဘာကိုညှဉ်းပြနေလဲဘယ်လိုနားလည်နိုင်လဲခင်ဗျအစောပိုင်းမို့နော်အစောပိုင်းဆိုဒီဟာမဖြစ်ခင်မှာခါကြတော့ကျွန်တော်တို့အတွေ့ရမယ့်ဥစ္စာအိန္ဒိယနဲ့ဩစတြေးလျနဲ့ပေါ့နော်ကျွန်တော်တို့ Pacific ဟာထဲမှာဒေသလုံးချုပ်ရေးအတွက်သူတို့ဟိုစစ်ရေးရာပူးပေါင်းဆောင်ရွက်မှုတွေရှိရဲ့ဒီလိုပဲကျွန်တော်တို့ဟိုပါပေါ့ training တွေ mock drills တွေသူတို့လုပ်ကြတဲ့ဟာရှိရဲ့နောက် US ပါတဲ့အချိတ်ဆက်မှုနဲ့ဒီလုံချုပ်ရေးရာပူးပေါင်းဆောင်ရွက်မှုတွေရှိရဲ့ဆိုတော့အဲ့ဒီမှာမှုကငိုတွေကရှိနေရဲ့ဟာနော်တရုတ်ရဲ့ဩဇာလွှတ်မှုမှုကို counter balance လုပ်လို့တဲ့ဆန္ဒသဘောထားနဲ့သူတို့ချိန်ဝင်ညှိနေကြတဲ့ဟာရှိတယ်။ဆိုတော့အဲ့ဒီအနေအထားမျိုးမှာငိုဒီတိုင်းဆိုရင်ကျွန်တော်တို့ကပြဿနာရှိတာဒီတိုင်းကျွန်တော်တို့အာဏာသိမ်းပြီးတဲ့အချိန်မှာအခုဒီလိုမျိုးတရုတ်စစ်တပ်ကြီးလွှတ်လိုက်ပြီးတော့ဒီမြန်မာနိုင်ငံကိုရောက်လာတယ်ဆိုရင်ဒါဇလန်တမျိုးဖြစ်လိမ့်မယ်။ပြီးတော့ international response နဲ့ကပုံစံတမျိုးဖြစ်လိမ့်မယ်။အခုကြတော့ကျွန်တော်တို့မြောက်ပိုင်းဒေသဖက်မှာကျွန်တော်တို့စစ်ရေးရာတင်းမာမှုရှိတာတယ်သူတို့ရဲ့ဒီနေမြေဖက်ဒီမှာကျွန်တော်တို့အဲ့လိုမျိုးစိုးရိမ်စရာကိစ္စတွေရှိတာတယ်ပြီးတော့ဒီစစ်ရေးတင်းမာမှုဟာသူတို့ဖက်နိုင်ငံဒေသအတွင်းနဲ့မှာကျွန်တော်တို့ကူးဆက်ပြန့်နှံ့လာနိုင်စရာရှိတယ်ဆိုပြီးလိုအပ်ချက်တွေနဲ့အကြောင်းပြချက်ရသွားတယ်လို့ကျွန်တော်မြင်တယ်အဲ့အကြောင်းပြချက်ရသွားတဲ့အပေါ်မှာဒီပြီးတော့တရုတ်အနေနဲ့ဒီမြန်မာနိုင်ငံနေမှာအခုလိုမျိုးdestroyer အပါဝင်ပေါ့နော်အဲ့လိုမျိုးစစ်တင်းမိုးတွေကျွန်တော်တို့လွတ်လာတယ်ပူပေါင်းဆောင်ရွက်မှုတွေလောက်လာတယ်ဒါပေမဲ့ဒါသူတို့ရဲ့ခေါင်းစဉ်မှာတော့ဒါနိုင်ငံရင်းနှီးမှုတွေအတွက်လောက်ကြတယ်လို့ပြောတယ်ပူပေါင်းဆောင်ရွက်မှုအရာလောက်တယ်လို့ပြောတယ်ဒါပေမဲ့ကျင်းပြီလာတော့အဲ့ခုနကတော့ငကူရှိပြီးသားအခက်အခြေအနေပေါ်မှာအခုဖြစ်ပွားလာတယ်တူးတက်ဖြစ်ပွားလာတယ်ဖြစ်စင်နေတာသူတို့အတွက် justification ရသွားတယ်လို့ကျွန်တော်အနေနဲ့မြင်တယ်ဆိုတော့အဲ့ဒီအခြေအနေကိုဒီစစ်ကောင်စီရောအခွင့်အောင်းအနေနဲ့အသုံးချနိုင်တယ်လို့ကိုဆိုင်မြင်လားကျွန်တော်ဆိုလိုတာသူတို့မှာကစီးရဘက်ပေါင်းတုံမှာဒီဖိအားကြုံနေရတဲ့အချိန်မှာအခုလိုတရုတ်ကိုပို့ပြီးတော့ဒေတာတွေမှာပြောမြောက်တဲ့လှုပ်ရှားမှုမျိုးကိုဒီရန်ကုန်အခြေပြုလုံဆောင်ဝင်ပေးလိုက်ခြင်းအားဖြင့်ပေါ့လေပို့ပြီးတော့တရုတ်နဲ့ဟိုစီးရဟိုမိဖက်နေတဲ့ပုံဖော်နိုင်မယ်ဟိုပို့ပြီးတော့သူတို့အနေနဲ့အခုလိုမျိုးဖိအားပေါင်းတုံကြုံရတဲ့အချိန်မှာအတန်အသင့်တော့ဟိုစိတ်ပိုင်းဆိုင်ရာဖြစ်ပေါ့ psychologically ရဖြစ်ဖြစ်ဘာပါရရပါစေတယ်လို့ကိုဆိုင်မြင်လားဟုတ်သူတရုတ်ကအခုချိန်မှာပေါ့နော်ကျွန်တော်တို့ဖဲစကားနဲ့ပြောဂျိုကာလို့ဖြစ်နေအောင်အဲ့တော့ဒီတရုတ်ကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်မြောက်ပိုင်းညီနောင်ကလည်းကျွန်တော်ဒီငင်းချင်းရင်းနဲ့ဒေတာဖွင့်ပြရေးပါညာပေါ့နော်သူတို့တက်ဆိုင်ရာဒေတာတွေမှာလုတ်ဖို့အတွက်ကိုတရုတ်ရဲ့ဥဆောင်မှုကိုထောက်ခံနေဆိုတဲ့ဟာဂျိုဆိုရဲဆိုတဲ့ဟာကျွန်တော်တို့အစောပိုင်းမှာတည်း statement ထုတ်ပြီးတော့သူတို့ပြောထားကြတယ်အဲ့တော့ဒါကလည်းတို့ကတရုတ်ကိုတို့ရဲ့လိုအပ်ချက်တစ်ခုအဖြစ်တို့အသုံးပြုရဲဆိုတာတွေ့ရလိမ့်မယ်။အဲ့တိုင်းမှာကျွန်တော်တို့ဒီဟိုတရုတ်ရဲ့
ယုံကြည်မှုရဖို့ပေါ့နော်တရုတ်ကနေယုံကြည်ရတဲ့အစိုးရဖြစ်နေဖို့သူတို့အတွက်ရန်သူဖြစ်တယ်လို့မထင်စေမဲ့ကိစ္စမျိုးတွေကိုသူတို့ဖန်တီးဖော်ဆောင်နေရတယ်ဆိုရဲဟာလေဒါ NUG နဲ့သက်ဆိုင်တဲ့ဝန်ကြီးတွေကသူတို့ပြောထားဆိုလာပြီးသားဖြစ်တယ်အဲ့လိုပဲတစ်ဖက်မှာလည်းကျွန်တော်တို့ကစစ်တပ်ကဒါသူတို့ရဲ့ငွေတွေကဟိုဒါညီနောင်ပေါက်ဖော်တွေဖြစ်အာဒီတတ်မှတ်ပါတယ်ဆိုတဲ့ဟာမျိုးလေကျွန်တော်တို့ကဒီစစ်ကောင်စီဘက်ကအမြင်နဲ့ပြောလေပြောထားရှိတယ်အခုလည်းပြောနေပြောတဲ့အချိန်မှာလည်းအဲ့လိုပုံစံမျိုးအတိတ်ပဲကိုထင်ဟပ်စေမယ့်သူတို့ချိတ်ဆက်ပူပေါင်းဆောင်ရွက်မှုမျိုးတွေသူတို့လုပ်ကြတယ်ဆိုတာတွေ့ရတယ်အဲ့2029စဖြစ်တဲ့နေ့မှာစစ်ကောင်စီဘက်ကသက်ဆိုင်ရာအရာရှိဒီဝန်ထမ်းတွေသူတို့အဲ့တရုတ်ဘက်ရောက်သွားပြီးညှိနှိုင်းဆွေးနွေးမှုတွေလုပ်ကြတယ်ဆိုတာလည်းကျွန်တော်တို့တွေ့ရတယ်ဆိုတော့အကုံလုံးကတော့ကျွန်တော်ပြောတယ်လို့ပဲဒီတရုတ်ကိုချုပ်ကားတစ်ခုအဖြစ်အသုံးပြုလို့ရမယ့်အနေအထားမျိုးဖြစ်အောင်သူတို့စီစဉ်ဆောင်ရွက်နေကြတယ်။ဒါပေမဲ့ကျွန်တော်တို့အခုကြည့်ရမယ့်ဥစ္စာကဘယ်သူကတရုတ်ရဲ့အကျိုးစီးပွားကိုပို့ပြီးတော့အကာအကွယ်ပေးနိုင်မလဲ။တရုတ်ရဲ့ပေါ်ဆောင်လို့တကယ်ဟိုပါ facial ပေါ့နော်။တရုတ်ရဲ့ one china ဒါမျိုးသူတို့ခေါ်တဲ့တရားရှာတရားရှာအိမ်မက်ကိုသူတို့အကောင့်ထဲပို့တဲ့အချိန်မှာဘသူကပို့ပြီးတော့အယုံကြည်ရဆုံး alliance ဖြစ်မလဲဆိုပြီးဟာတော့တရုတ်ကတော့တွက်မှာပဲလို့ကျွန်တော်ယူဆတယ်။သူအဲ့အတွက်ကြောင့်လည်းသူတို့ထိတွေ့မှုတွေကသူတို့ချိတ်ဆက်ပြီးတော့ထိတွေ့မှုတွေရှိတယ်၊ဆွေးနွေးမှုတွေရှိတယ်၊ပြောဆိုမှုတွေရှိတယ်။အဲ့တော့အဲ့ Joker ကနေပြီးတော့ဒီမရှိနေတဲ့ဒီပြန်ဖက် AR တွေကိုသူ့ရဲ့အကျိုးစီးပွားအတွက်ဘယ်လိုပြန်သုံးချသွားမလဲဆိုတဲ့ဟာလည်းသူတို့စဉ်းစားစီစဉ်ဆောင်ရွက်နေတယ်လို့ကျွန်တော်အနေနဲ့ယူဆတယ်။ဆိုအဲ့ဟာကလည်းကျွန်တော်ပြန်စဉ်းစားမယ်ကိစ္စပေါ့နော်ကိုပြန်အသုံးခံရအောင်ပါကိုကြီးပြန်သုံးလို့မမရဒေါ်ရီရောတို့တစ်ပုံညာနှစ်ခွန်းစစ်စင်ရေးတလားပြည့်ချင်းရှမ်းမြောက်ဒေသတခွင်ရဲ့စစ်ရေးဖော်ဆောင်မှုတွေကနေတစ်ဆင့်မြန်မာနိုင်ငံရဲ့အချို့အခွင့်ပေါ်ပေါက်လာတဲ့အထိဖြစ်လာနိုင်လားတရုတ်နိုင်ငံရဲ့အခန်းကဏ္ဍအပေါ်မှာရောဘလို့နားလည်နိုင်လဲဆိုတာတွေကိုကြေကြေပြတ်ပြတ်ဆွေးနွေးကြတာဖြစ်ပါတယ် BBC ရဲ့သတင်းတွေကို www.bbcburmese.com မှာလည်းဝင်ရောက်ဖတ်ရှုနိုင်ကြပါတယ်ဒါအပြင် Facebook, YouTube, X နဲ့ Instagram တွေပေါ်မှာလည်း BBC မြန်မာပိုင်းရှိနေပါတယ်ခင်ဗျာ။